အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းဆရာလေးဆရာငယ်ရဲ့တနင်္ဂနွေတိုင်းမြောက်အတွက်2024ခုနှစ်အတွက်တနည်းစားဆောင်းရှောင်းရထူဟောစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကား channel ကို subscribe မနေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရင် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကား channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကြည့်ခုဆက်လက်ပြီးတော့တနင်္ဂနွေသားလေးများအတွက်2024ခုနှစ်အတွက်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးမိတ်ဆွေတွေဒီနှစ်ထဲမှာဆိုလို့ရှိရင်တော့ဆရာတို့အတာစားတဲ့လက်အခါရဲ့တနင်္ဂနွေတွေဟာဒီရက်ဇာတ်ရှိမှာမနစ်ကလည်း2023ခုနှစ်ထဲမှာပေါ်ပြပြီးတဲ့အတိုင်းပဲတနင်္ဂနွေသားသမီးမိတ်ဆွေများအားလုံးပထမဆုံးဒီရက်ဇာတ်တို့2024ရဲ့လိုချင်တာတစ်လပိုင်းနှစ်လပိုင်းသုံးလပိုင်းသုံးလပိုင်းကြော်မှသာလိုချင်တဲ့အရာတွေကိုတစွတ်တိုးအသုံခွန်ဆိုင်စူးစမ်းဖို့လိုတယ်ဆိုလိုတာကဒီရက်တစ်လပိုင်းနှစ်လပိုင်းသုံးလပိုင်းမှာတော့အိမ်ကွန်ဖောင်မောက်စူးစမ်းတာမျိုးအထူးသဖြင့်စင်ကြင်ပေးပြီးတော့အတက်နိုင်ဆုံးပုံမှန်နေသားလေးနဲ့တွားပြီးတော့ဟောမတ်ကျော်ပြီဆိုတာနဲ့သုံးလပိုင်းမတ်လာကျော်ပြီဆိုတာနဲ့မိတ်ဆွေတနေမိသားသမီးများရဲ့ကံဟာတုံတို့ကောင်းမွန်ပြီးတော့မိတ်ဆွေတို့အခုအရာရာမိမိတို့ဖြစ်ရှင်တော့အရာလိုချင်တော့အချက်တွေကိုရှေ့တိုးဦးစားပေးဆောင်ရွက်ပါဒါဆိုရင်မိတ်ဆွေတို့အနေနဲ့လာရဲ့ဒီရဲ့အင်္ဂလိပ်လာရဲ့2024ခုနှစ်ရဲ့တလားနှစ်လားသုံးလားကျော်ရင်မိတ်ဆွေတို့အခုကံကောင်းမှုတွေရရှိလာမယ်ဆိုတော့ဆရာကရဲရဲကြီးပြောရဲပါတယ်ဒီနှစ်မှာမိတ်ဆွေတို့အနေနဲ့ဒီတနေမိသားသမီးမိတ်ဆွေတွေဟာအရာရာကိုအထူးသဖြင့်ကိုတခုခုကိုလှုပ်လို့ရှိရင်တခုကလာပြီးတော့အတက်အခိုင်လေးတွေအပြာရင်ဆိုင်လေးတွေပေါ်တတ်တာတော့ဒါလေးတွေကိုတော့တတိထားရမယ်အတက်နိုင်ဆုံးအိရှာရက်တွေကိုလောနဲ့မောနဲ့ဒေါနဲ့အလင်းစလို့ဆောင်ရွက်တာမျိုးလေးတွေဟာအားနည်းပါလေဒါကြောင့်မလို့အရာရာကိစ္စတခုခုကိုပေါ်လာတဲ့အခါမှာအတွေးလေးနဲ့တေချာဆုံးဖြတ်ပြီးတော့အတက်နိုင်ဆုံးအလင်းစလို့မလုဆောင်ဖို့လိုအပ်ပါလေဒီ2024ခုနှစ်အတွင်းမှာတနင်္ဂနွေသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်ဝမ်ပြဝမ်ရှော်တာမျိုးတွေလေနဲ့ပတ်သက်ပြီးဝါရောနဲ့ပတ်သက်ပြီးအားနေတဲ့အတွက်အစာအိမ်နဲ့ပတ်သက်တာတွေဝမ်ပြတာတွေဘိုက်အောင်တာတွေလေထိုးလေနာအရှိကရှိတဲ့မိတ်ဆွေတွေရတော့ဒါကိုအစာအတော့ကအစနော်တတိထားပေါ့လေနဲ့ပတ်သက်တဲ့ကျန်းမာရေးတွေအနည်းငယ်ဂယူဆိုင်တင်တော့နေဖြစ်ပါတယ်ထို့အတူပဲတနင်္ဂနွေသားသမီးမိတ်ဆွေတွေငွေကြေးနဲ့ပတ်သက်လာလို့ရှိရင်ဒီ2024ခုနှစ်အတွင်းမှာမိမိအနေနဲ့ကံအရာတော့ဓီးတော့အလောင်းကစားတော့အပြော်ပါတော့နေရာတွေပြီးတော့ဝင်လာဖို့အခွင့်အလမ်းအားနေတဲ့ဆိုလိုတာကဟိုမိမိကိုယ်တိုင်ငွေကြေးနဲ့ပတ်သက်ရင်အလုပ်ကိစ္စကြောင့်လားလောဘကြီးပါလုပ်ငန်းကိစ္စကြောင့်လားလောဘကြီးကြီးနဲ့ဆောင်ရွက်ပါအရာရာကိုကိုယ်ကိုယ်တိုင်ဥစည်းဥဆောင်လုပ်ရင်အဆင်ပြေလာမယ်အောင်မြင်လာမယ်တိုးတက်နိုင်တဲ့ကိန်းကို2024ခုနှစ်မှာတနည်းငွေမိတ်ဆွေများဆရာရဲ့ချစ်တို့စူးစမ်းတော့မအောင်မြင်ဘူးဆိုတဲ့မိတ်ဆွေတွေဒီနှစ်ကရဲရဲဝံ့ဝံ့နဲ့စူးစမ်းဆောင်ရွက်ပါတို့တို့2024ခုနှစ်ဟာမိမိရဲ့စူးစမ်းမှုရလတ်ကိုအဖြစ်ပေါ်ပြီးတော့အခွင့်အလမ်းကောင်းတွေရရှိလာမယ်အထူးသဖြင့်ຢາດູລົງງານກາຍງານແລະປະຕັດປີນະໂກກະຢາດູໂຕບໍ່ອືດວ່າກູສຽຍແຮຕະດິນແມ່ຈາແດຢາດູກະໂຕແລະບໍ່ໂຕຫຼາກູສໍແລະເມິດສຸຍ Dream to come to ສໍປີອັມັນແກ່ກູຢາດູໂຕຈင်းຢາດູຕັດຈင်းອະປຽງແລ້ດີຢາຊິຕັດແດ OA ຊຳມີດີອະປຽງແລ້ພິຍາຕັດແດ OA ຊຳມີນິຍາຖ່າຍງິນດີອະປຽງແລ້ພິຕາມືມີກິດສານິຍາຖ່າຍງິນກິດສາດີແລະປະຕັດລູຊິດູສອງຍາລົກສອງມາທົ່ວດູແບນະໂກກະອະຫມູກິດສາຜິດດີແລະເມິດສຸຍຍາຕະນິງມະນີກາເມິດສຸຍຍາຍົງກະເລນາອະຫມວຍກິດສາອະຫມູກິດສາຜິດດີແລະເມິດສຸຍຍາດີກາລະມາເມິດສຸຍດູອະພູမိမိတို့အနေနဲ့တရားတော်အမှုအမှန်ကန်တဲ့ကိုယ့်ဘက်ကအမှုနိုင်ခြင်းတွေအမှုကိစ္စမပြုံးပြဖြစ်တာတွေရုပ်ကလေးနာကိစ္စတွေမှာကိုယ့်ဘက်ကအာသာကောင်းမှုနဲ့အတူဖြည့်ရှင်းလို့ကောင်းပါလေထို့အတူပဲလုပ်ငန်းကိန်းကနေပတ်သက်လာလို့ရှိရင်အထူးသဖြင့်စက်ပစ္စည်းလုပ်ငန်းတွေစားသောက်ကုန်လုပ်ငန်းတွေစံစီစေးစားစက်သွယ်ရေးလုပ်ငန်းတွေအထူးသဖြင့်အစရှိတဲ့ကိုပိုင်ဆိုင်လုပ်ခြင်းတလားစက်တူလုပ်ငန်းအစစရရစက်သွယ်ရေးကွန်ပျူတာကြောက်တဲ့အစရှိတဲ့သွတ်တန်းအစရှိတဲ့လုပ်ငန်းတွေအကျိုးပေးတယ်ထို့အတူပဲမိတ်ဆွေတို့ကိုဒီရက်နေ့အတွင်းမှာကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာမျိုးကိုပိုင်အလုံးမျိုးတွေဟာပို့ပြီးအားတာစီတယ်တို့ရတွင်ယာဒူးလုပ်ငန်းကိန်းကယုံကလနာနဲ့လုပ်နေတဲ့မိတ်ဆွေတွေအခုကတော့ယာဒူးတူတပည့်လက်သားဖြစ်စီယာဒူးတူကဖြစ်စီအတိုက်အခိုက်အပြိုင်ဆိုင်လေးတွေကြောင့်ဆုံးတိုက်နှက်တိုက်ဓာတ်တိုက်အင်းတိုက်အဆရှိတဲ့မကောင်းတဲ့လော်ကီပညာရက်တွေဓာတ်နှက်အဆရှိတွေနဲ့မိမိကိုအစင်မပြေအောင်နှောက်ချက်တိုက်ခိုက်တာမျိုးလုပ်ချင်းကိုင်ရင်စိတ်မရှိအောင်စိတ်ညစ်ပြီးထွက်သွားအောင်အဆရှိတာတွေနဲ့ပြူစားတိုက်ခိုက်တတ်တဲ့အတွက်တနည်းနဲ့ကတည်းကမိတ်ဆွေတွေဒီအရာကိုတော့တတိထားစင်ကြင်ပေးဖို့လိုအပ်တာပေါ့ထို့တူပဲထပ်ပြီးတော့စင်ကြင်စရာရှိတာဆိုဒီ2024ခုနှစ်အတွင်းမှာဆိုတနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့အလှပရေးရာတွေနဲ့ပတ်သက်လို့အားနေပါလေအမှုပညာလုပ်ငန်းတွေနဲ့ပတ်သက်လို့ရှိရင်အတက်နိုင်ဆုံးထင်ပေါ်မှုတွေရရှိလာရင်ကောင်းတာတက်ဆိုးတာကများနေတတ်တဲ့အတွက်အမှုပညာရှင်တနင်္ဂနွေသားသမီးမိတ်ဆွေများတော့မဟုတ်စူးစမ်းနေတဲ့သူများအနေနဲ့ကတော့ဟိုတတိထားတာမှန်ထပ်ပို့ပြီးတော့ကြော်စောမှုနောက်ထင်ပေါ်မှုနောက်ကိုလိုက်လို့ရှိရင်လမ်းအမှားကြီးမှတ်တက်တဲ့နေဖြစ်ပါလေအလောင်းကစားကိစ္စ
อภิโอภาคกิสะอภังเดไม่สวยกิสะไม่สวยดินเนอเลโลนาอภิโอภาคกิสะเรามาดินเนมาไม่สวยดูผู้ลงว่ากูอ่านเนื้อสิ่งนี้พี่เด็กด้วยอภังเดไม่สวยห้องนี้แบบพี่ๆอภังเดป้าหน้ามีรีพาร์ทายกิสะลุงมุยกิสะเรามากูก็ใช้การนี้อุซาวมาลดเดมาอูอุซาวลดเดียข้ามากูกูก็รอสีดานาเนลลบไปไหมสีดานาเรวิดานาพี่บีเด็กท่านยันเนี่ยพี่เด็กถ้าเปลี่ยนแต่เนื้อเลยตาตัวมีไม่สวยเลยดีอันเนี่ยแต่มาสูงเช่นนั่นก็ยากที่ตัวลงงานนี่จูบีบาร์ Facebook วีซ่าลงงานเนี่ยพัฒนาดีออนไลน์โซเชียลมีเดียเนี่ยพัฒนาดีอารมณ์จูบีเลยเปลี่ยงกูเฮ้ยมียาชาไทยกับบ้านลุงมิวชาบาดาชาเลยกูนี่กูยาชิดดอเนี่ยพี่บาร์ลุงไม่ได้ใช่มาสูงเนาะเอ็มดังกูมีได้สั่นอ้าก้าวหนีเลยตัวจำมือมีได้เนี่ยพัฒนามิมิเนี่ยนิสัยยาริมาดีจ้าพี่ตามอยู่โอ้มิมิอารมณ์ลุงเนี่ยมิมิกูมีน่ะอ่ะพูดสั่งกูสกอลแล้วก็เวลาแต่ไม่สวยดูลุงแง่ไม่อันนี้เนี่ยนักกูก็ยิ้มไม่ชิดดูพูดไม่ชิดไม่สนให้ดูเลยทีนี้หาไม่สวยดูผู้การเข้าเช่นเนี่ยสมัยเนี่ยพี่เด็กตัวอย่างด้วยสังก์สกอลและก็ดอกตัดช้าก็นั่นผู้ก็ทีนั้นเราเนี่ยสั่งลิมาไม่สวยแต่เนื้อหนุ่ยตาดำมีเนี่ยฮะจุดเดียวสภาอภิโอสูเนี่ยพัฒนาเลยค่ะมาอาตาเข้ามือเนี่ยกูว่าอภิโอไล่ลุยเชียงพอมาอภิอภิโอสูเนี่ยพัฒนาเด็กลงงานนี่โอ้ยารุ่นลงงานมาลูกอภิอบูริโอมาอภิโอไปกู้ลงงานเนี่ยพัฒนาเลยค่ะมาอภิโอสูลูกไก่งามอยู่ดีฮะมิมิเย่อาเซสังกูปูมุตุตัสเลยด้วยพี่นายเองอภิโออภิอกูพี่นี่ละแท้มิมิเย่เลวกิชาลีกูไต่เมียนซุยนุยนี่นายนี่รำอยู่ฮะมิมิเย่ด้วยอธิปัญญาเนี่ยญาปัญญากูตุตัสเสียบาร์เลยปัญญาเนี่ยพัฒนาไอ้เนาะมิมิมีมีวาสนาบาร์เรอลูกก็สั่งจิมบาลีดีด้วยอันนี้เนี่ยพี่เด็ดเด็ดด้วยปัญญาอินเนี่ยพัฒนาลายสิ่งใดไม่จะอเมียร่ารู้อันนี้เนี่ยพี่เด็ดบาร์เรถ้าพี่เองด้วยลุงวิ่งกิจสารอเมียร์เนี่ยพัฒนาแต่กิจสารีมาอัธยันลุยแต่บาร์เรพี่สีพี่เอาแต่บาร์เรพัศน์พี่เอาแต่บาร์เรสุสุเอยุสุตะคุคุขันยารามิวลีดีจงวัดแต่เด็ดด้วยดาลีดีกูรู้กิจสารสิ่งจิมบิบูลูอัดดาบถ้าพี่เด็ดเบลล่าตาตาตมีลูยงกิจสารสิ่งจิมบิบามีมีกูสิ่งตมิมิเนี่ยนะมิมิโจ้ซาตาเราเอาเงินนายไปแม้เพลินนี่เนี่ยอรุณนี่เนี่ยไล่ดูเช่นเนาะไม่สิบตั้งเงินไม่ตัดมิดีอานเฮสิบาร์เลยพี่เด็กค่ะช่วยเนี่ยปัตย์เนี่ยดินเนี่ยเท่ามาช่วยเวรามิวอัลลาคงยาวนามิวเวรามิวลีดีดอตอรี่อานเฮสิบาร์เลยทบเบียนนารุคุกะไม่สวยหรอกว่าดินเนี่ยเท่ามาเตี่ยวเทียนนี่ไหมเช่นที่สุดเลยท่านไหมนายเอาบ้องนามิวมิมิเยอตุนเย่กิสามิมิเยลูกว่าเสียชีเรกิสาเหรอเพื่อนพี่ของเราอยู่เลยฮะมิมิเยอานเนชเช่พิเศษแต่เดี๋ยวด้วยอาจารย์นายสมิมิเยอานเนชยารีอานเนชเช่ดีกว่านกการในพี่เรากูโบราณยันให้มาท้าบ่เพื่อนพี่ของเราเนี่ยมิมิเยอานเนชเช่กูชาเนียนแต่เดี๋ยวไม่สวยดีงูจีเลี้ยงแต่เดี๋ยวไม่สวยดีจงวัดแต่บาร์เองเขาเห็นเนี่ยพัฒนาเองเนาะวันตาเสียบุเองเขาเห็นเนี่ยพัฒนาเองนักกูก้าวิกว่านี่ตูดีเจ้ามิมิเนี่ยเสียด้วยพี่นี่ตูดีพี่เลยเสียด้วยยาชียาแต่ไม่ตัวอย่างเนี่ยโอ้เองเขาเชื่อไม่ฮะพวกเราตาตพี่ต้นนาแต่ละมิวเอ็งเอาอินเนี่ยพัฒนาบีพี่ต้นนาแต่ละวิสุลูยองกิซาบ้างเนกิซาลุงวีกิซามิวลีดีจังตาพี่ต้นนาแต่ยังไหนตัวนี้เลยจันนาก็รู้มิมิเอ็งเอาไปยังตรงนี้ดูยุสมูลีดีจังอันนี้เงี้ยรู้ชีดีพี่อะไรกันลุยจันนาพามาสู้สู้บ่วะไม่ใช่บ่าวทีนี้ใช่ไหมทุกทีแต่เนี่ยเราได้ตัวมิไม่สวยเด่นนี่เนี่ยไอ้ฮายาคุณเลิกสั่งเนี่ยข้ามาแต่ไหนโซเอ็งอาตาตมีเดียเนี่ยตัวพันลูกดามิวลีดีอาจูบีเนี่ยทั่วดูแต่เนี่ยอาตาตมีเดียเนี่ยป้องเสียเสร็จดูลูจ้าซาบรีตาตมีเดนเนปัตตาลูอัตตาไนโซชาวมาทั่วดูปุตตะปุยาหูตาตมีเดนเนปัตตาบิโรนีโนปองเซสัตดูลูกดาမျိုးတွေဟာအားနဲ့စီပြီးတော့ဟိုလုံးဝအကျိုးမပေးဘူးပြောတာလည်းမဟုတ်ပုတ္တပုจ้าซาบรีရမှာစတင်လောက်တာမျိုးလေးတွေဟာထင်တော့ဈေးပါတယ်စတူလုပ်ငန်းကိုပိုင်လုပ်ငန်းချိတ်တိုးဆောင်ရွက်ပါချက်နိုင်ရင်တနေ့ခုနေတာပြီမိတ်ဆွေတွေဟာ DN24 ခုနှစ်ထဲမှာဆိုရင်အဟောင်းတွေကိုပြန်ပြီးကောင်းလာအောင်စူးစားနေမယ်အစားစတင်ပြီးတော့ဘဝတည့်စိတ်တည့်လူတည့်နဲ့ပြန်လည်ပြီးတော့ချိတ်တိုးဆောင်ရွက်ပါဒါဆိုရင်မိတ်ဆွေတို့ဟာမလွဲမသွေမိမိရှိကိုအစီအပြေမှုတွေရရှိပြီးတော့ဘဝအတွက်အခွင့်အလမ်းကောင်းနေတဲ့မိမိဘဝကိုတိတက်တဆင့်မြင့်တင်မှုပဲအထက်လူကြီးအကြီးကြီးကဲတွေရနေရာပေးမှုတွေကိုကြုံကားတတ်တော့နှစ်ဖြစ်ပါတယ်ဒါအပြင်တနည်းတွေသာမိမိတ်ဆွေတွေအနေနဲ့အထူးသဖြင့်ကိုပိုင်အိအိုးအိမ်ချမ်းကြီးဆောက်လို့တဲ့မိတ်ဆွေတွေအိုးအိမ်ချမ်းကြီးဆောက်ရတတ်ပါတယ်သို့တော့နေရာထိုင်ခြင်းနဲ့ပတ်သက်ရင်အပြောင်းလဲအ ਨੇ ဆုံးနှစ်ခါလောက်တော့ပြန်ဖြစ်တတ်တယ်အထူးသဖြင့်မိတ်ဆွေတို့ရကံအားသာဆုံးအချိန်ကိုပြောပါဆိုလို့ရှိရင်တနင်္လာနေ့သားသမီးမိတ်ဆွေများဟို2024ခုနှစ်ထဲမှာဆိုအင်္ဂလိပ်လို6လပိုင်းထို့တူ9လပိုင်း10လပိုင်း11လပိုင်းဟာမိတ်ဆွေတို့အဖို့ကံအားဖြင့်လုပ်ငန်းတွေရင်းကနေငွေကြေးတွေဝင်လာတာမျိုးလုပ်ငန်းကိုင်ကနေအောင်မြင်မဲ့အချိန်ဖြစ်တဲ့အတွက်ထိုကာလတွေကိုအခွင့်ပေါင်းယူပြီးလှုပ်ဆောင်မှာက2024ဟာတနင်္လာနေ့သားသမီးမိတ်ဆွေများအတွက်အားသာကောင်းမှုပြီးတော့တိုးတက်မှာအသေးချာပဲဖြစ်တယ်တို့တော့ဒီနေ့ထဲမှာအတက်နိုင်ဆုံးစင်ကျင်ပေးရမယ့်ကိစ္စလေးတွေကိုထပ်လောင်းပြောဆိုရရင်ဒီရတနေ့ခုနေတာပြီးမိတ်ဆွေတွေကဒီရနေ့ထဲမှာယင်ဆက်ပစ္စည်းနဲ့ပတ်သက်လို့ဂိုင်းတွယ်မောင်းနေအသုံးပြုတဲ့အခါမှာဟိုသ
ทัดีเลือดอันนี้ก็ว่าเย็นเนี่ยพัตตาลุสับบิสเนี่ยพัตตาลุเชียร์โอ้ที่ข่ายชาหนาลีดีพี่อาจจะทั่วทุกประเทศนี่คนที่ทำมีไม่สวยดีดินเนี่ยเรามาสูรุเชียร์โอ้ไอ้หน้าบ้าผู้ชายบ้าพี่ยุ่ยเชียร์เลยข้ามาลุงเอรินเนี่ยทุกอยู่ไซต์เต็มอ่ะบ่อาจจะไหนโซมีมีอ่ะบ่มาโอ้บริบาลเนี่ยอ่ะบ่ยันตามันลีเนี่ยยุ่ยเชียร์ไล่ข้ามายายผู้ชายบ่ลารามิวไอ้หน้ายี่มาปฏิบัติข้าจ้าเรามาจะเอามิวมิวเนี่ยดุยหาลีบ่ลาตัดเดียดินเนี่ยฮะไอ้นางอยู่จริงเสียใจจริงเลทใจจริงแม่กล้ามาเราตอนนี้คนนี้ตาไม่สวยเลยอะมิมิโดนิสัยยาเสียอะไรนั่นมาตายเนี่ยนี่โนบีมาตาเลวสามเดียวมิมิโดยาเสียใจจริงเลวสามมาก้าอาเนบีโดนางได้ยาเสียอะไรพี่อาจจะได้ด้วยเสียกับทั้งเราตัดที่ไปเลยเดี๋ยวถ้าเป็นที่นางนั่งเสียเลยด้วยมาตอนนี้คนนี้ตาไม่สวยเลยด้วยอ่ะจูบีโดกันฮะอักยาเรียนนี่นะส่วนเด็กกันฮะตองกันฮะคนเด็กกันฮะจูบีว่าเลยจูบีเนี่ยอายาหาสูรุษเองเนาะอาชีสุสุยาดูเมียวสุสุยาดูฮะไม่สวยดูด้วยการเข้ามือในอาตามุรียาชีจีบีอะค่ะอาจูบีเนี่ยยาวนี่เนี่ยส่วนอาเสียงเขยยาวงวยยาวนี่ฮะไม่สวยดูพออาตาเข้ามือพี่ดูอาเยจีเดลลงงานนี่ลูกสาวเนี่ยค่ะมาเส้นบีเอาเงินดูแต่สีไหนมาเลยถ้าเป็นทุกท่านยิ่งช้ามีช้าขยี้ตัวเนี่ยค่ะมีเรื่องจ้าลูกชิ้นไม่สวยดูพออาจารย์นายโซอทุสิญญะเปียมะฉะลีเดียรอบอทุยะมาอัตไนซงคยีตั่วดาမျိုးလေးดิสิญญะเปียวะยีชาเมชาคยีตั่วได้อาคามาอัตไนซงมิมิอเนเนพยาสากုံโดလေးดิมะเปียปัวเมียยั่วสู่ပြီးတော့มาตั่วดาမျိုးလေးดิလုတ်ဆောင်ပြီးဘူးเนမိတ်ဆွေတို့ဟာဒီနေ့တည်းမှာဆရာအကျဉ်းထပ်ပြီးမာရရင်ဘာသာရေးအားနည်းလာရင်မိမိကိုမကောင်းတဲ့အတိုက်အခိုက်တွေအကြံစီတွေနဲ့တိုက်ခိုက်ဖြတ်နိုင်ရန်ကြံစီနေတတ်တဲ့ကံမျိုးတစ်ဖက်ကလည်းအားသာတယ်လို့တစ်ဖက်ကလည်းအဖြတ်ပေါ်တယ်လို့တစ်ဖက်ကလည်းအကောင်းပေါ်လာမယ့်နေမျိုးဖြစ်တဲ့အတွက်မိတ်ဆွေတို့ရဲ့ကံဟာကောင်းမှုကလည်းတလီဟောဖြတ်မှုကလည်းတကုံကြုံအားတက်တဲ့အတွက်မိမိအနေနဲ့စိတ်ကိုတော့ထွေပြပြောင်းလဲပြီးတော့လှုပ်ဆောင်တာမျိုးတော့အတတ်နိုင်ဆုံးမလှုပ်ဆောင်ဘူးလိုအပ်ပါတယ်ခင်ဗျာ။ကောင်းပြီဒါဆိုရင်ဆရာကြီးအဋိဋ္ဌံအနေနဲ့ဘာလှုပ်တင်လဲဆိုရယ်ဆရာငယ်ရဲ့တနည်းငွေဒါဆိုရင်မိတ်ဆွေများအဋိဋ္ဌံပြုလို့တပဆိုလို့ရှိရင်တော့မိတ်ဆွေတို့ဘူဤနှစ်ဟာအဋိဋ္ဌံပြုလို့တပဆိုရင်တော့အနုတ္တောပုရိသဆိုတော့ပတိကိုဂုံတော်ပတိကိုမိမိတို့နိုင်တဲ့လောက်အာရင်အားတဲ့အခါညာအင်းအိတ်တဲ့အခါမှာရွတ်ဆိုပွားများပြီးတော့ပတိစိတ်ပါကကုတုကံနဲ့ကံကောင်းမှုတွေရရှိပါလိမ့်မယ်အလူအတန်းအကြီးကြီးတွေမထင်မှတ်ဖဲလူရပါလိမ့်မယ်မထင်မှတ်ဖဲနဲ့မိမိရဲ့ဘဝတစ်စက်တူပြောင်းလဲမယ်အကြီးအကဲလူကြီးလူကောင်းဆရာသမားတွေနဲ့ကြုံရတတ်ပါလေထို့အတူပဲတနည်းအောင်လေသာပြီးမိတ်ဆွေများလက်ရှိမှာကိုပိုင်အလုတ်အသက်လုပ်ငန်းသက်ယာတို့သက်မျှော်ပြီးတော့ပြောင်းလဲလှုပ်ဆောင်တာတည်းမိမိတို့အနေနဲ့ဒီမိမိလှုပ်ရှိနေတဲ့အလုတ်ကိုပဲဟိုထိတ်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 နဲ့ကြိုးကြိုးစားလှုပ်စေလို့လားဆိုလိုတာကယာဉ်လုပ်ငန်းကိန်းကနဲ့ပတ်သက်အပေါင်းအသင်းဆွဲလို့ဒီအလုပ်လေးကတော့ကောင်းနေဆိုပြောင်းလဲတာတက်အခွင့်အရေးတွေကိုလက်တွေ့ကြကြစောင့်ပြီးတော့လှုပ်ဆောင်ပါ